Hello, Minglava. My TV, Mimaga, Janet Jusuare, General Yevo Idiba. Okay, Dini, Connea Sutter and Hana Sali, Yavai, sitting Libono. Dini Male, Piani Sabiomles, or General Anni Sabiomavono, Mabloso, Amaga, Tausha, Tati, Tausha, Taini, Tavisha, Taine, who's a trolley, Tain Bituavi. Napaka, Takuve, Channel, Elurong, Yoluya, and Itabo, no? Amaga, who? เสร็จแล้วบ่ซุซุบ่เสร็จแล้วจ่าตัวไปบ่เนาะเสร็จแล้วจ่าตัวไปนัตตะ အဲ့တော့ဂျန်နေတက်တွေကအဲ့ဒီခုနကျွန်တော်တိန်းလိုက်တဲ့တက်တွေကအဲ့ဒီ၃ခွန်လေးမှာတွားပြီးတော့မှာတွားပေါင်းတာရှိတယ်နောက်ကနဘာကလည်းမှာတွားပေါင်းတာရှိတယ်အခု၃ခွန်လေးကလည်းအခြေအနေကမကောင်းဂျန်နေတက်တွေကပုံသွားပြီမအလုံးယုံတက်ခွဲတို့တထိန်တက်ခွဲတို့ဒါတွေကကျွန်တော်တို့ကတက်ခွဲအဆင့်ဆိုတာကဒီတထိန်တက်ခွဲတို့ဘာလို့ဆိုတာလူကလေး၅၀လောက်ရှိတယ်ဘာမှမရှိဘူးအဲ့တော့ မေမေရရဆိုလို့ရှိရင်အမ်းမာကအမ်းမြို့ပေါ်မှာတုံးခွန်လေးမြောက်တက်ပေါ့နော်မြောက်တက်တုံးခွန်လေးတစ်ထပ်ပဲကျန်တယ်အဲ့တက်ကိုဒီတခြားတက်တွေကပြေးွားတဲ့ကောင်နဲ့အဲ့မှာတော့ပေါင်းတယ်နောက်ကနဘာခတွေမှာပေါင်းတယ်အဲ့နှစ်နေရာမှာပေါင်းတယ်ပေါ့နော်အဲ့တော့ကျွန်တော်တို့လုံးယုံတက်ခွဲလျှက်ဆက်နဲ့စမှုအင်ဂျင်နီယာတက်ပေါ့နော်လုံးယုံတက်ခွဲလာလာဆာလာလာဆာ 9 ခွန်9ခွန်တိုက်ပွဲမှာတော့ဒီကောင်နေအရာရှိစစ်တီတော်တော်လေးကြာတယ်နော်တော်တော်လေးကြာဒါလက်ယုံတက်တယ်ဆိုဆစ်လက်တိုက်တက်တဲ့ကောင်နေမဟုတ်ဘူးနော်တော်တော်ကြာတယ်လို့ပြောတယ်နောက်တစ်ခုအမ်းမာကထောက်ဖို့လမ်းကြောင်းနေဒီကောင်နေမရတော့ဘူးနော်လုံးဝပိတ်ထားခံရတယ်ကျွန်တော်တို့ဒီရန်သူရဲ့လေရင်ကွင်းကိုလည်းစိုးမိုးထားတယ်အဲ့တော့သူတို့မှာကဒီနဘာကလည်းမှာရှိတယ်ဘောလုံးကွင်းတစ်ခုကိုပဲဒါအတုံ
ထိန်းချုပ်နိုင်တယ်ဆိုရင်တော့ဒီကောင်းလေးလေချောင်းကပါစစ်ကူချဖို့မလွယ်တော့နောက်ပြီးတော့ရိတ်ခါချဖို့လည်းမလွယ်တော့နောက်တစ်ခုကပါလာချတဲ့ကောင်းလေးတမ66ကောင်းလေးဂရင်းဒီဘက်ကအဲ့အဲ့ကောင်းလေးကလည်းပြောရရင်အခုမှရောက်လာတော့ဘယ်သွားလို့သွားမှမသိဘူးနော်နေပြည်ကမကျွမ်းကျင်မျက်စိတွေလဲပြီးတော့မှအဲ့မှာအတက်ကုန်ပြင်းခံနေရတယ်နော်ဒီကောင်းလေးလည်းတော်တော်လေးသေးတယ်နော်ဒီကောင်းလေးတော်တော်သေးတယ်အဲ့တော့၃ခွန်လေးတက်တက်ပဲကြံတော့တယ်ပေါ့နော်အဲဒီမနက်မှာပဲကျွန်တော်တို့၃ခွန်နှစ်သိန်းနဲ့ထောက်ဖို့တက်ခွဲ၉နှစ်၆သိန်းနဲ့အစား၈သိန်းနဲ့တက်ကမရှိသလောက်ဖြစ်သွားပြီမရှိသလောက်ဖြစ်သွားပြီအဲ့ရှိတယ်အဲ့ခုသိန်းလိုက်တဲ့ကောင်တွေက၃ခွန်လေးထဲမှာတွားပြီးတော့မှစုကြတယ်ပေါ့နော်အဲ့တော့အဲ့၃ခွန်လေးကလည်းဒီဘန်ကာတွေပေါ့နော်ဘန်ကာတွေကပေါက်နေစပေါက်နေနော်အဲ့တော့စုစုပေါင်းရင်းကြီးရင်းတရင်ပေါင်း၁၀ရင်းလောက်ပေါ့နော်စင်စင်ရင်တော့ဆိုမယ်ဗျတုံးပုံလေးတက်တက်ပဲကြံတော့တယ်လို့ပြောလို့ရတယ်အဲ့လိုပဲပြောလို့ရ14ရင်း14တက်ဆိုပေမဲ့သူကရင်းက10ရင်းကိုနော်14တက်ဆိုပေမဲ့တက်ခွဲတွေတက်ခွဲတွေလည်းပါတာပေါ့နော်အပီးပြီလို့အချိန်ကြီးကတော့ပြီးပြီလို့ပြောလို့ရတယ်အဲ့တော့တုံးပုံလေးကြာသွားရင်တော့နောက်ဘက်ခါတစ်ခုလည်းပဲကြံတော့တယ်ဒိုင်းယုံကြီးပေါ့ဗျာဒိုင်းယုံကြီးတစ်ခုလည်းပဲကြံတော့တယ်အဲ့လိုနေထားရောက်သွားမှာပေါ့နော်အဲ့တော့ဒီတုံးပုံလေးကလည်းဒါအခုတဖြည်းဖြည်းနဲ့တော့ဆုတ်သွားမယ်အချိန်ကြီးကျန်တဲ့တက်တီတော်ကအကုန်ဆုတ်ကုန်ပြီပဲเนาะ၃ခွန်လေးလည်းဆုတ်သွားမှာနောက်ဘက်ကလည်းမှာပဲဒီကောင်ကြီးတော့ပေါင်းအောင်အဲ့အနေထားပဲเนาะအဲ့အနေထားပဲရှိတယ်အဲ့နောက်ဘက်ကလည်းကောင်ကြီးကဆုတ်မယ်ဆိုလို့ရှိရင်လည်းကာပါစား20ကျော်ဘက်ကိုပဲဆုတ်လို့ရတယ်เนาะတော်လိုင်းတွေကဖြတ်ဆုတ်ကာပါစား20ကျော်အရှိဘက်ပေါ့เนาะအရှိဘက်အဲအရှိတောင်ဘက်လောက်သွားကြမှာမသိဘူးနောက်ကာပါစား14ဘက်ကဒီကောင်ကြီးသွားလို့မရအခြေအနေကသွားလို့မရသွားရင်အကုန်ပျောက်သွားလိမ့်မယ်တက်ပါပျောက်သွားလိမ့်မယ်เนาะအဲ့တော့လေချောင်းကလည်းလာပြီးတော့ဒီကောင်ကိုကယ်စရာမရှိဘူးဒီကောင်ကြီးရဲ့ဘာဘာတွေကလည်းတိုင်းမှာမရှိဘူးအဲ့တော့ခြားဒုတိယဘုံဘူးကြီးတွေရှိမှာပေါ့နော် A1 တို့ G1 တို့ J1 တို့အဲ့ကောင်တွေရှိမှာပေါ့နော် G1 ကတော့လက်သွားပြီ G1 ကတော့တိုက်ပွဲကြပါတယ်နော် G1 ကတော့ကြပါတယ်အဲ့တော့စတိုင်းမှုနဲ့ဒီစီယူစီဖွဲ့တွေပေါ့နော်စီယူစီဖွဲ့တွေကတိုင်းထဲမှာမရှိဘူးတိုင်းထဲမှာမရှိဘူး G1 ကကြတယ်တိုင်းမှုကစစ်တွေမှာနေတယ်ဒူတိုင်းမှုကထပ်ပြီးတော့မှစစ်တွေကိုလိုက်သွားတယ်တခြားတပ်ရင်းကတပ်ရင်းမှုတွေလည်းတိုက်ပွဲကြတယ်ဟိုမှာ303တို့ပါတော့ပေါ့နော်နောက်
လေရင်ကွင်းကိုလည်းစုံမိုးထားတယ်လေရင်လည်းဆင်းလို့မရဘူးနောက်ဒီကောင်ကြီးလွတ်တယ်တမ66ကစစ်ကူကလည်းနေမင်းမကျွမ်းကျင်ဘူးအဲ့ဒီတော့ကြောင့်မို့လို့အပြင်းထန်ချိန်မုန်းခံရတယ်နောက်ပြီးတော့စိတ်ထက်ကကြာဆင်းတယ်ပြောရရင်66ကဖွဲ့စည်းပုံပြတ်သွားတယ်တမ66လို့တာအမိခံတာဖွဲ့စည်းပုံမရှိတော့ဘူးဒီကောင်ကဖွဲ့စည်းပုံပြတ်သွားတယ်66ကအဲ့တော့မြေပြင်မကျွမ်းကျင်တဲ့ကောင်ကြီးရောက်လာတယ်နောက်တစ်ချက်ကဘာလဲဆိုတော့ဒီကောင်ကြီးမြေပြင်စစ်ကူလုံးဝမရတာလုံးဝမရအဲ့တော့ဒီတိုက်ပွဲကကျွန်တော်တို့ကအန်ကျွန်တော်တို့ဘေးဆွေလို့ရှင်နေမှာအန်ရပြီလို့သတ်မှတ်ထားလိုက်တကယ်ပြောတာပါနော်မရစရာအကြောင်းမရှိတော့ငါ့ဘောလုံးဝင်းကျွန်တော်တို့နောက်ဘက်ကလည်းဘောလုံးဝင်းကိုစူးမိုးပြီးသွားလို့ရှင်တော့ဒီကောင်ကြီးရရင်လည်းစဉ်းစားမှရှိတော့လစ်ရရင်လည်းပတ်သက်လို့အတွေ့အကြုံကလည်းကျွန်တော်တို့ဒီအရက်ကတက်တော့အတွေ့အကြုံကရင့်ပြီးသားနော်ဘယ်လိုလုပ်ရမလဲဆိုတာသိပြီးသားအဲ့အခြေအနေကတော့အဲ့လိုပေါ့နော်ဒါအန်ရဲ့နောက်ဆုံးအခြေအနေပါအဲ့တော့အန်ကတော့နောက်ထပ်ကျွန်တော်တို့ဒေါ်လာကြီးတက်ဖွဲ့တွေတိမ့်ပိုက်လိုက်တဲ့တိုင်းတိုင်းဖြစ်လာမှာပါနော်တိုင်းတိုင်းဖြစ်လာမှာပါဒါအမှန်ပါပဲမြေပြင်သတင်းအမှန်ပဲအဲ့တော့တက်ကမရှိတော့ဘူးနော်သူတို့သုံးခုလေးရှိမယ်နောက်တစ်ခါနောက်ပါခါရှိမယ်ဒါပဲစေယုံကြီးနဲ့အိုက်တက်တက်ပဲကြံတော့တယ်ပြီးပြီနော်အိုက်တက်တက်ပဲကြံတော့အဲ့စေယုံနဲ့အိုက်တက်တက်ကလည်းခင်ဗျာအလုံးကြုံကြတစ်ပတ်ဗျာအလုံးကြုံကြတစ်ပတ်ပေါ့နော်ဟိုကောင်တွေဘက်ကဗောမာတွေဘက်ကဒီကျွန်တော်တို့ဒါအရေးကြီးရတော့ပြောရင်တိုင်းစစ်ထဏာချုပ်ကြီးတခုအဲအရန်ကိုမဟာပြူပါကြတဲ့တိုင်းစစ်ထဏာချုပ်သူကမကွေးရောချင်းရောစုံမိုးထားတာတိုင်းစစ်ထဏာချုပ်ကမဟာပြူကရမ်းကြသူကရခိုင်မကွေးချင်းအဲ့သုံးခုကိုသူကအချက်ချချယူထားတာရမ်းရေးကြီးတယ်ဒါမဲ့လေဒီကနေ့ဗောမာတွေရက်ကွက်မှာဒီကျော်စိုးတို့ကျွန်စိုးတို့ကျွန်မျိုးမင်းတို့ပေါ့နော်ဒီအန်းနဲ့ပတ်သက်ပြီးဒီကောင်ကြီးပြောရဲဘူးပြောရဲဘူးတရင်ကိုမတက်တာစကန်းနေကျွန်တော်တို့တက်တွေတစ်ခုပြီးတစ်ခုနော်အန်းကတက်တွေတစ်ခုပြီးတစ်ခုပေးနေရတာလုံးဝမပြောဘူးမပြောဘူးဒီနေ့တော့ပယ်တက်ကြပါပြီဘာမှမပြောဘူးအဲတခြားသော channel တွေကပဲပြောတယ်ပေါ့နော်တခြား channel တခြား channel တွေတော့မှခင်ဗျတိတ်မပြောဘူးယတိတ်မပြောဘူးမပြောတာများတယ်ဟာပဲအေးဘလို့ပြင်းလိုက်တယ်လို့ဘလို့တွေ့လိုက်တယ်လို့ပဲပြောနေတာဒီကောင်တွေအဲထဲမှာတော်တော်များများကျွန်တော်ကြည့်တာကြားတယ်ဆိုတာတဒတ်မှမတွေ့ရသေးဘူးအဲအဲဟိုကောင်ကြီးရပလားဒီကောင်တော့ရှိတယ်ဒီကောင်ကတော့ဒီကောင်ကနည်းနည်းမှန်တယ်ဒီကောင်အမှန်ကန်ရေးတယ်ဒါဘက်တက်ကြသွားပြီပေါ့နော်ငါအဲ့လိုတော့ရေးတယ်အဲ့လိုနော်ဒါကတော့အဲနောက်ဆုံးအခြေအနေပါအင်းတော့ကကျွန်တော်တို့ဂျပန်နိုင်ငံကိုစကန်သုံးခုရှိတယ်နော်အင်းတော့မှစကန်သုံးခုရှိတယ်သုံးခုကဂျပန်လိုင်းကတော့ပေါင်းတယ်အခုဂျပန်လိုင်းကတောင်ကုန်းပေါ့နော်တောင်ကုန်းတဖြည်းဖြည်းနဲ့ကျော်သွားပြီနော်တဖြည်းနဲ့ကျော်သွားပြီအဲ့တော့အင်းတော်ကလုံးဝဒီကောင်တွေအတွက်ကွင်းလန်းဒီကွင်းပြီးတော့မှပေါ့နော်ကွင်းပြီးတော့မှထွက်ပြေးဖို့မရှိတော့ဒီကောင်တွေကန်ဆိုးပြီလုံးဝပိတ်သွားပြီတည်ရင်းမဲ့ဘာလုပ်မလဲတော့ရှင်းရှင်းလေးအသက်ရှင်ခြင်းလမ်းမြူထောင်လိုက်ဒါပဲရှိတယ်အလမ်းမြူမထောင်လို့ကတော့တင်ပါပဲနောက်ဆုံးဒီကောင်တွေကကြီမှန်ပြီးမတင်တော့ငတ်ပြီးတည်လိမ့်မယ်အင်းတော့ဘလို့မှဘူးဒီကောင်တွေမရတော့ရိတ်ခါလည်းမလွယ်တော့ဘူးတနက်ခင်းရင်လည်းမလွယ်ဘူးထွက်လို့မရတော့အပြင်ကိုထွက်လို့မရတော့အဲကောင်လှိုင်ကောင်းနေမှာအပြင်ကိုထွက်မယ်ငတ်ပြီးတည်ဖို့ပဲရှိတော့တယ်နော်ဂျပန်လှိုင်ကူတောင်ကုန်းအဲ့မှာပေါ့နော်အဲ့လိုနေတာရှိပါတယ်နောက်တစ်ခုတောင်ကုန်းချင်းနေတောင်ကုန်းကကျွန်တော်တို့ကိုင်းရှိတရားဘက်ပေါ့နော်ကိုင်းရှိတရားဘက်မှာအဲတိုက်ပွဲပြင်းထန်နေတယ်တိုက်ပွဲပြင်းထန်နေတယ်နောက်ပန်းမြောက်တောင်ချီမှာလည်းတိုက်ပွဲပြင်းထန်နေတယ်နော်နောက်ခုကွာရဲ့ကွာမှာလည်းစကန်နဲ့တိန်းနေနော်စကန်နဲ့တိန်းနေတိုင်းကျိုးခန့်စဲနောက်တော့ပကန်းတောင်အထိုင်စကန်နှစ်ခုပြီးွားရင်တိန်းလိုက်ပြီတိန်းလိုက်ပြီနော်အဲရှေ့ကျိုင်းဘက်မှာတော့အဖြတ်တိုက်ခံရတယ်ဒီကောင်ကြီးအကြဆုံးရှိရနော်အဲ့ဒါကကွာအချင်းကြီးမနေ့ကကျွန်တော်ပြောတယ်တိုင်ကျိုးမှာခန်းစစ်ဆင်ပြီးတော့မှတိုက်ပွဲဖြစ်နေတယ်အခုဒီနေ့တိုင်ကျိုးခန်းစစ်ရဲ့ပကန်းတောင်ထိုင်စကန်းရဲ့အဲ့နှစ်ခုလက်သွားပြီသွားပြီမရှိတော့အဲ့လိုရှိပါတယ်ဒါကတော့ကျွန်တော်တို့အာရခတက်တော်ရဲ့ဆွမ်းဆောင်ချက်တွေပေါ့ဗျာနောက်တစ်ခုကတော့မင်းအောင်လိုင်းတရေပေါ့နော်မင်းအောင်လိုင်းကအခုတရုတ်ကိုရောက်တယ်တရုတ်ကိုရောက်ပြီးတော့မှအဲတရုတ်ဝန်ကြီးချုပ်တရုတ်ဝန်ကြီးချုပ်နဲ့တွေ့တယ်ပေါ့ဗျာMr. Lee Kwan la ba เนาะအဲ့ဘေးနဲ့တွေ့အဲ့တော့အဲ့ဘေးနဲ့တွေ့တဲ့အချိန်မှာမင်းအောင်လိုင်းဘာပြောလဲဆိုတော့သူက MNDAA တဲ့
AA နဲ့ TNL တို့ကတဲ့တရုတ်ဂျာဝင်စစ်ဆက်ထားတဲ့ငင်းငင်းသဘောတူညီချက်ကိုဖောက်ဖျက်ပြီးတော့တဲ့မြို့ရွာတွေကိုတိုက်ခိုက်တယ်ဆိုပြီးတော့မင်းအောင်နိုင်ကတရုတ်ဝင်ကြီးချုပ်ကိုတိုင်တယ်တဲ့ဒီကောင်တွေကဘယ်လိုကောင်တွေမှန်းအောင်မသိဘူးနော်တော်တော်အဆက်တရားကင်းမဲ့တဲ့ကောင်တွေနော်နောက်တစ်ခုလူကြီးလူကောင်မဆန်ဘူးပေါ့နော်လူကြီးလူကောင်မဆန်ဘူးကျွန်တော်တို့အရက်ထဲမှာအရက်ထဲမှာရံဖြစ်ပြီးတော့မှရက်ကွက်ရုံမှာသွားရှင်းကြတဲ့အချိန်မှာအာသူကလှုပ်တာပါငါကလှုပ်တာပါအဲ့လိုပေါ့တယောက်ကိုအပြစ်ပုံချတာပေါ့နော်အဲ့လိုအစင်တန်းမျိုးအဲ့လိုအစင်တန်းမျိုးတကယ်ကအဲ့ဒီတရုတ်မှာသူတို့အပြစ်ရက်ကြတယ်နော်အပြစ်ရက်လက်မှတ်ထိုးကြတယ်သဘောတူညီကြတယ်နော်သူဟိုက်ကင်သဘောတူညီကြပေါ့နော်အဲ့ဒီမှာသဘောတူညီကြတယ်အဲ့တော့အဲ့လိုသဘောတူညီပြီးနောက်ပိုင်းသူပါလှုပ်တယ်အဲလေရင်အားကုန်းနဲ့ပတ်ပြီးဘုံကျဲတယ်ဒီဟိုကမတိုက်ဘူးဟိုကမတိုက်ဘဲနေနေတာဒါဟုတ်လူတိုင်းသိတယ်နိုင်ငံတကာလည်းသိတယ်တရုတ်ကလည်းမသိပဲမနေဘူးသိတယ်အဲ့တော့ဟိုကမခံနိုင်တဲ့ခါကျတော့တလောက်ဖြစ်လာတဲ့ကောင်ဆိုတော့အောက်သိမ့်လိုက်ကောကဲမင်းငိမ့်ငိမ့်နေနေရမင်းမလုချင်လို့နေနေရဆိုတာမရဘူးကဲဘုံသွားသွားကျေးတာဘုံသွားသွားကျေးတာအဲ့လိုမျိုးပေါ့နော်ဟာရင်သဘောတူညီရုပ်ဖောက်ပြတာကသူဖောက်ပြတာအဲ့ဒါကိုသွားပြီးတော့မှကလေးလိုပဲလေလားနော်တရုတ်ဝင်ကြီးချုပ်ကိုသွားတိုင်နော်သွားတိုင်နေနော်တိုင်ကြားတယ်ပေါ့ဗျာနော်အဲ့တော့အဲဘောမရီဖွဲ့မှာလည်းတော်တော်လေးပျော်နေပုံပေါက်နေဗျာနော်တရုတ်ဝင်ကြီးချုပ်နဲ့တွေ့ရတယ်ဆိုပြီးတော့မှပျော်နေကြတဲ့သဘောရှိရပါဘောနော်မပျော်နဲ့မပျော်နဲ့တချို့ဆိုပါတယ်အဲနိုင်ငံတော်အဆင့်တွေ့ရတော့ပါလျှောက်ပြောသေးတယ်နော်အဲ့တော့အဲ့ဒီမှာလည်းတရုတ်ဝင်ကြီးချုပ်ကဘာပြောလဲဆိုတော့ဒီအကြမ်းဖက်စစ်ကောင်စီရဲ့ဒီရှေ့လုံ95ရက်ကိုထောက်ခံနေပေါ့ဗျာရွေးကောက်ပွဲကိုဒါကျင်းပနိုင်မှုအတွက်သူကကူညီမယ်ပေါ့မြန်မာနိုင်ငံရဲ့အဲငြိမ်းချမ်းရေးအဲအရေးကြီးတယ်ပေါ့တရုတ်နိုင်ငံအတွင်းမှာအခြေပြုပြီးမြန်မာနိုင်ငံရဲ့အကျိုးကိုပြသအောင်ဆောင်ရွက်နေသူတွေကိုသူလက်သက်မခံဘူးပေါ့နော်အဲတရုတ်မြန်မာစင်းကြံတိဆောက်ရေးအရှိန်အဟုန်အမြင့်ဆောင်ရွက်တောင်းရင်ဖြစ်ကြအောင်ဒါကတော့အရေးကြီးတယ်နော်နောက်ဆုံးကအရေးကြီးတယ်အပေါ်ဟာကသူကဘာလဲဆိုတော့အပေးယူလို့တော့နော်ခွေးဝမ်းတောင်းအောင်လုပ်ပေးတာခွေးဝမ်းတောင်းအဓိကတော့ဒီမြန်မာစင်းကြံနော်တရုတ်မြန်မာစင်းကြံအဲအရန်အရေးကြီးတာအဲကိစ္စလုပ်ချင်တာအဲကိစ္စလည်းဒါကလည်းရှီကျင်းပြန်ညွှန်ကြားထားတာညွှန်ကြားထားတဲ့ကိစ္စပေါ့နော်အတူကလည်းတရုတ်ပေါ့နော်တရုတ်ကလည်းဒါကတော့သူ့ရဲ့သူအကျိုးစီးပွားအတိုင်းသူကသွားမှာပဲနော်သူအကျိုးစီးပွားအတိုင်းသူသွားမယ်သူလှုပ်ဆရာရှိရလို့ကျွန်တော်တို့ကလည်းကျွန်တော်တို့လှုပ်ဆရာရှိရလို့ဒီနေရာမှာပြောချင်တာကဘာလဲဆိုတော့ဟိုဘောမာတွေတိတ်ဝမ်းသာနေတဲ့ဘောမာတွေပြောချင်တာနည်းနည်းလေးရှိရဲ့အဲအဲ့ဒါဘာလဲဆိုတော့တရုတ်ဝန်ကြီးချုပ်ကဒီကောင်နဲ့ပြောနေဗျာနိုင်ငံတော်အဆင့်တို့ကဝန်ကြီးချုပ်ကတရုတ်ဝန်ကြီးချုပ်ကနိုင်ငံတော်အဆင့်မဟုတ်ဘူးနော်ကမ္ဘာပေါ်မှာသမရကဩဇာအာဏာရှိပြီးတော့မှဝန်ကြီးချုပ်ကမေးမိန်တဲ့နိုင်ငံတွေအများကြီးအဲ့ဒီဝန်ကြီးချုပ်တွေကိုကမ္ဘာပေါ်မှာဒီသမရရွေးချယ်ပြီးတင်ရတာဥပမာကျွန်တော်ရုရှားလိုနိုင်ငံမျိုးပြင်သစ်လိုနိုင်ငံမျိုးเนาะအဲ့လိုနိုင်ငံတွေရှိတယ်နောက်တူရကီတို့เนาะစသဖြင့်ပေါ့ဗျာအီဂျစ်တို့ဘာလို့ပေါ့เนาะအဲ့နိုင်ငံတွေအဲ့နိုင်ငံတွေကသူကသမရကဆရာကြီးတဝန်ကြီးချုပ်ကဘာမို့ဝန်ကြီးချုပ်ကပြောရလို့ရှိရင်အိမ်မှုကိစ္စလုပ်တဲ့အဲအိမ်တိုင်းမှာလင်မယားနှစ်ယောက်ရှိတယ်ဆိုလို့ရှိရင်အယောက်ျားကသူကအရေးကြီးတဲ့เนาะအဒက်စီရှင်တွေလုပ်ရတဲ့လူမျိုးပေါ့เนาะအသူကတမရဝင်ကြီးချုပ်ကပါလဲဝင်ကြီးချုပ်ကအင်ဟအမျိုးသမီးအသူကသူကစီမံခန့်ခွဲရတယ်ဗားရီခန့်ခွဲရတယ်ဒီနေ့စဉ်ပေါ့နေ့စဉ်ဒီအစိုးရရဲ့လုပ်ငန်းဆောင်တာတွေသူကစီမံခန့်ခွဲရတကယ်အရေးကြီးတဲ့เนาะဒက်စီရှင်တွေကြတော့တမရကဆုံးဖြတ်ရတော့ဟောအိန္ဒိယကြတော့အဲ့လိုမျိုးအိန္ဒိယကြတော့ဝင်ကြီးချုပ်ကဆရာကြီးအဲအဲ့လိုမျိုးကွာတယ်ပေါ့เนาะအဲ့တော့ဒီတရုတ်နိုင်ငံကအဲ့လိုမဟုတ်တရုတ်နိုင်ငံဝန်ကြီးချုပ်ကသူမိမိမိမ့်မိန်လေးဘာမှမဟုတ်နောက်တစ်ခုကဘာလဲဆိုတော့ဒီပရိုတိုကောရပေါ့နော်ဝန်ကြီးချုပ်နဲ့တွေ့တဲ့အဖွဲ့တွေဒီသူကဒါနိုင်ငံတော်အဆင့်သူကတွေ့ရတယ်အဖွဲ့တွေမဟုတ်ဒါပရိုတိုကောကိုသွားကြည့်သိတယ်နော်သိတယ်စာရွယ်ရိုက်တယ်လဲသွားရိုက်ကြည့်ပေါ့နော်အဲ့လိုမျိုးအဲ့တော့သူတို့ကတော့ပြောနေပါဗျာစာမမတက်ကြတာနော်သိမှမသိတာနော်ပရိုတိုကောဆိုရယ်နားလည်မဲ့ကောင်နေလဲမဟုတ်အပြော်ကြတာပေါ့ဟာဝန်ကြီးချုပ်တရုတ်ဝန်ကြီးချုပ်နဲ့တွေ့ဟေးတရုတ်ဝန်ကြီးချုပ်တရုတ်ဝန်ကြီးချုပ်ဆိုတာဘာကောင်မန်းတော်တို့သိမှာမဟုတ်ဘူးเนาะအဲ့တော့တကယ်ရှီကျင်းဖင်နဲ့တကယ်တွေ့မှာတာအဲ့ဒါနိုင်ငံတော်အဆင့်လို့ခေါ်တာเนาะအခုကဘာလဲတော်ကျွန်တော်တို့ regional forum တစ်ခုပေါ့เนาะဒါဒေတာရင်းလုပ်တဲ့ forum တစ်ခုဒီ forum မှာတခြားနိုင်ငံဝန်ကြီးတွေလည်းလာမယ်เนาะအဲ့ကျွန်တော်တို့ရှီကကျွန်တော်တို့ရှီရအောင်ဖြစ်သွားပါတယ် main online လည်းတွားခြင်းတွားမယ်ပေါ့တခြားနိုင်ငံကတွားခြင်းလည်းတွားမယ်ပေါ့အဲ့ဒီမှာလာတွေ့တာဝန်ကြီးချုပ်အဆင့်လာတွေ့တာအဲ့တော့တစ်စက်နေအဆင့်နေတော့နိုင်ငံတော်အဆင့်မဟုတ်เนาะနိုင်ငံတော်အဆင့်မဟုတ်အဲ့ဒါကိုနားမလဲဘင်းနဲ့ပျော်ကြတာဟိုထဲတဲ့ကောင်နဲ့အတကုံထဲတာချင်းနေရเนาะအတကုံထဲတာ
อ๋อนายเงี้ยเนาะอเส้นวินจีจงเนี่ยตุ่ยเลยรู้ว่ารู้ญาติรู้บ่เนาะเอ้อะหลุเนาะอ่อตุ๊ยแม่นักงานนี่มาได้สิเนาะอะหลุวินจีจกก็ดุติยะอเส้นตํารากะตะเก้อักขยะเนาะเราดิปินติตุบ่ารู้สรุษิญไมเคิลไมเคิลจิงปารินาล่ะไม่ติวินจีจกก็ไม่เอาจ้าจองจองมาบ่ปรมาวินจีจกก็ตัวอลิสเวทอโปนีล่ะโปนีล่ะไม่ติอลิสเวทโปนีอมยุทมีอมยุทมีวินจีจกถ้าแม้ตะเก้อักขยะจ้าล่ะตํารากะอักขยะจ้า เอาตัวนี้น้ําเลยเนาะอ่ะเอาสิเนาะอ่ะตึกเปียวมานี่เนี่ยเนาะทีนี้วินจีจงเนี่ยတွေ့တာမင်းတို့နိုင်ငံတော်အဆင့်မဟုတ်ဘူးเนาะမင်းတို့ပရိုတိုကောရတဆင့်နှိပ်ထားသေးတယ်เนาะမင်းတို့ကိုယ်အဆင့်ကိုယ်တိเนาะကိုယ်အဆင့်ကိုယ်တိဒါလေးပြောကြင်လာအောင်နောက်တစ်ခါတန်တော်မျိုးနယ်ကြောက်တလုံးကြီးစကန်းရှိမှာစက်ကြီးကောင်းနေတယ်အကြမ်းဖက်စစ်သားတွေကိုတိကတကကြီးတာတုံးရောက်ပေါ့เนาะတုံးရောက်တော့ဒါတွားလို
ပြူစောတိတွေရဲ့အဲ့ဒီကောင်တွေငွေပေးပြီးတော့မှဒီကနေ့လူငယ်တွေကိုဒါဖမ်းခိုင်းတဲ့ကိစ္စတွေအရန်များပြားလာတယ်ဆိုပြီးတော့မှဖမ်းဆီးခံလာရတယ်ဖမ်းဆီးခံရတဲ့လူငယ်တွေရဲ့မိဘဆွေမျိုးတွေရှိကနေပေါ့နော်။နောက်မျိုးနယ်အုပ်ချုပ်ရေးအဖွဲ့တရင်အရင်းမြစ်တွေပေါ့နော်အဲ့ဒီကနေပေါ့တည်ရတယ်ပေါ့သူတို့ဖြင့်ရန်ကုန်တိုင်းမှာရှိတဲ့လှိုင်းသားရာနောက်တကုန်းအေးရာအဝေးပြေးကောင်း
ချုပ်ရေးအဖွဲ့ပါဝင်နေဆိုတာသိရတယ်ပေါ့နော်ကဲအဲ့တော့ဒီမှာနာမည်နဲ့ပြောပါမယ်လိုင်သာယာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဘူမူကြည်သာစောနော်ဘူမူကြည်သာစောလိုင်သာယာမြို့နယ်အုပ်ချုပ်ရေးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဘူမူကြည်သာစောရဲ့စေခိုင်းချက်အရရက်ွက်အုပ်ချုပ်ရေးမှုစမ်းမြင့်နော်နောက်တစ်ခါရက်ွက်အုပ်ချုပ်ရေးမှုနေလင်းမှုနောက်တစ်ခါကစင်ကြီးရွာအုပ်ချုပ်ရေးမှုကိုထက်နော်အဲ့ဒီကောင်ကြီးကလက်သက်မှုရတဲ့လူမိုက်တွေပြူစောတိတွေကိုဒါတသားတစ်စုဆောင်ဖို့ ਨੇ တသားတစ်တဦးရလို့ရှိရင်အနည်းဆုံး15သိန်းပေးမယ်ဟုတ်တာဗောပေးနိုင်တာဗောဘာဆိုတသားတစ်တူသိန်း100လောက်ပေါက်နေတာဟုတ်တယ်မလားเนาะပေးနိုင်တာဗောအဲ့ဒီဖွဲ့တွေကဒါနေရာတိုင်းမှာလူငယ်တွေကိုဖမ်းဆီးပြီးတသားတစ်စုဆောင်နေတာတဲ့တကုံအေရအဝေးကြီးကွင်းမှာလူငယ်တွေကိုဖမ်းဆီးပြီးတတ်ထဲဖို့တာဒါသူတို့လက်ချက်ပဲဗောเนาะအဲ့တော့အခုဒီလိုမျိုးအလောက်ခံရတယ်ဗောเนาะအဲ့ဒီလိုမျိုးအလုံးမခံအောင်ဘယ်လိုလုပ်မလဲကျွန်တော်ကစဉ်းစားဖို့ပြောတာကျွန်တော်ကစဉ်းစားဖို့ပြောတာဘာဖြစ်လို့လဲဒီလိုမျိုးအလုံးခံနေရတာမြင်ရတာရှင်နေမှာခံစားလို့မရဘူးပြန်နော်ဘာလို့အရန်ခံပြင်းတယ်လူဘာဝခံရတာပေါ့အရန်ခံပြင်းတယ်ဒါကြောင့်ကျွန်တော်ကဒီလိုအလုံးမခံရအောင်ယုံထွက်ဖို့ကျွန်တော်ပြောတယ်လောက်ကြပါယုံထွက်ကြပါအခွင့်အရေးဆိုတာရှိပါတယ်တနည်းနည်းနဲ့ရောက်အောင်ယုံထွက်ဒီလိုပေါ့နော်ကျွန်တော်ကပြောတယ်ဟုတ်ပါပြောလဲဆိုတော့တချို့ကကျွန်တော်နိုင်ငံသားမှနေတယ်တဲ့အာရုပ်ကြတော့ဖြတ်ထားတယ်တဲ့အာသူတို့ကနိုင်ငံတိုင်းမှဒီတိုင်းပြည်တွေမှနေနေရပါဘောနော်ဘယ်လိုလုပ်မလဲတဲ့နော်ကျွန်တော်တော့ကြောက်ပြီးတော့မှပေါ့နော်နိုင်ငံသားမှနေတယ်တဲ့ရုပ်ဖြတ်ထားတယ်တဲ့အဲ့လိုနော်အဲ့တော့ဘာလဲဆိုဘာဖြစ်လို့ရုပ်ဖြတ်တာခွေးကိုင်းမှဆိုလို့ရုပ်ဖြတ်တာပေါ့ဘာလို့ကိုကခွေးနားမှရှိနေတာဟုတ်ခွေးကိုင်းမှဆိုလို့ရုပ်ဖြတ်တာဘာဖြစ်လို့ဒီလိုလုပ်နေရတာခွေးကိုင်းမခံနေလို့လုံနေတာပေါ့ကျွန်တော်လည်းရတဲ့နေနဲ့ချရတယ်ပဲရတဲ့နေနဲ့တော်လန်တာပဲဟာမစွမ်းသာလို့ငုတ်ခံရမယ်ဆိုတာအဓိပ္ပာယ်မှာမရှိရအဓိပ္ပာယ်မှာမရှိရအဲ့တော့ကျွန်တော်ပြည်တွင်းမှာလားနိုင်ငံသားမှာလားဆိုတော့မပြောတော့ဘူးပေါ့နော်မပြောတော့အဲ့ဆိုလိုတာကရတဲ့နေနဲ့ကျွန်တော်ကယုံထွက်ဖို့ကျွန်တော်ကပြောတာတိုက်တွန်းတာဒီလိုငုတ်မခံဘူးပြောတာဒါမဲ့တချို့ကနားလည်မှုတွေနားလည်မှုတွေနော်အာသူတို့ပြည်တွင်းမှာနေနေရတာအန်ဒီရရှိအန်ဒီရရှိရှောင်းအောင်ပါဘောရှောင်းအောင်ပါဘောအားဆိုဘောကဘလူရက်ဒီဟာအဲ့လိုပြောချင်းဆိုလို့ရှိရင်ကျွန်တော်တို့မောင်အီးဒီတို့ဘောကဘလူရက်ဒီနေလဲမောင်အီးဒီတို့စပြီးတော့မှတော်လိုင်းရေးလုပ်ကြတဲ့ကဘောကတုံညစရတော့တာနော်တပြားမှမရှိဘူးတမိသားစုလုံးပဲနော်တမိသားစုလုံးပဲတုံညစပြီးတွေ့တာဘာဘောကဆိုဘောကမဟုတ်တာနော်ဒါကိုပြောချင်တာကိုကဘာမှမလုပ်ဘဲနဲ့အဲလိုင်းဘဝနေပြောမှာပြည်သူကိုဝါရမိုင်းတိုက်ပေးနေတာမဟုတ်တကယ်ခံနေရတာကိုကိုတိုင်းလည်းခံရလို့မကျေနပ်လို့လုပ်နေတာဒါပဲမကျေနပ်လို့ရအောင်လုပ်တယ်မခံဘူးကျွန်တော်တို့ကခွေးကိုင်းမခံဘူးခွေးကိုင်းမယ်ကျန်တာဘာမှရင်မကြည့်ဘူးပြကျွန်တော်တက်ဦးတဲ့အယူဆဆိုရင်ကျွန်တော်ဘဝမှာကျန်တာဘာမှရင်မကြည့်ကျွန်တော်ခွေးကိုင်းခံရမှာကျွန်တော်အကြောက်ဆုံးမှာအဲ့တော့ခွေးအကိုင်းမခံအောင်ကျွန်တော်ဘယ်လိုနေမလဲဆိုတာကျွန်တော်စဉ်းစားတယ်ပြီးရင်အဲ့ခွေးကိုကျွန်တော်နှာနှုတ်ကိုဘယ်လိုဖြတ်ရရမှာကျွန်တော်စဉ်းစားတယ်
ရတဲ့နေနဲ့ရိုက်တယ်ကျွန်တော်ကလိုမျိုးဒါဒါကျွန်တော်တကူတူတူတဲ့တဘောပြောပြတာပါเนาะအဲကျွန်တော်မိတ်ဆွေတွေကျွန်တော်ဟိုဟာဖြစ်လို့ပြောတာမဟုတ်ခင်ဗျားတို့ခံနေရတာပေါ့ကျွန်တော်ကကြည်ပြီးမခံစားနိုင်ဘူးမခံစားနိုင်အားမရတာပေါ့เนาะအားမရဒါလေးပြောချင်တာပေါ့เนาะကျွန်တော်တို့ကပြင်းတယ်ပြင်းတယ်လက်ရှိလည်းပြင်းတယ်ဗျာเนาะဘဝတစ်ခုလုံးကိုဖျက်ပြီးတော့ပြင်းတာရှင်းရှင်းလေးပဲဘာမှကျွန်တော်မှတ်မနေအဓိကဒီခွေးမရှိဘူးပဲဒီခွေးမရှိမှကျွန်တော်တို့တိုင်းပြီးကောင်းမှာအော်ငုံခံနေရတော့လို့ကတော့ဒီခွေးကအသက်ဆုံးရှင်နေဦးမှာပဲဒါကိုပြောချင်တာနော်ခုဘလောက်မှရရတယ်ခင်ဗျာလူမိုက်တွေနဲ့ဒါပြူစောဒီတွေကိုငွေပေးပြီးတော့မှကလေးတွေကိုဖန်ခံကလေးတွေကကျွန်တော်တို့ဘဝရဲ့အနာဂတ်တွေကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်တွေဒါကျင်းန်းရောက်ကတေသွားမှာပေါ့တေသွားမှာပေါ့အော်ခင်ဗျားတို့ကျွန်တော်တို့ကတားသမီးတွေပါပါလိပါမခံနိုင်ဘူးကျွန်တော်တို့ကပါမခံနိုင်ဘူးပါမခံနိုင်ဘူးနောက်ဆုံးကိုယ်တိုင်တော်ရဲခေါ်တာပါဗျာနောက်ဆုံးသူလွတ်ရကြွရပြီဗျာကိုထောင်ထဲဝင်ဝင်ရပါလိဗျာကျွန်တော်ပြောတာပြောရတာမကောင်းပါဘူးเนาะအဲ့တော့เนาะအဲ့လိုမျိုးကိုကမိပါပဲเนาะအဲ့တော့ကလေးတွေဗျာဒီမှာဒီလိုမျိုးကြီးတွေခင်ဗျာလူမိုက်တွေနဲ့လူမိုက်ဆိုကြောက်တာပေါ့ဗျာလူမိုက်လူမိုက်ဆိုတဲ့ကောင်အတိတ်ပဲအုပ်စုနဲ့ဖျဲချောက်တာဝိုင်းကြိုက်တာပေါ့เนาะအဲ့တော့ကြောက်တာပေါ့ကြောက်တော့လည်းပါသွားတာပေါ့ပြန်ရွေးဆိုတော့တိုင်တားရအဖွဲ့တွေဘလို့ပြန်ရွေးမှာတနေ့လုံးမှာတနေ့စားငါမရွေးနိုင်ဘူးလေ380တရားဘလို့ရှိမလဲအခမ်းရတာပဲအဲ့တော့ဘာဖြစ်လဲရှေ့တန်းရောက်သွားဘာဖြစ်လဲတေးတယ်တေးတယ်အခုပက်ပက်ဆက်ဆက်တေးတယ်နော်အဲ့မတေးစေချင်လို့ပြောနေတာဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်တို့အာရှလမ်းပိုင်းပေါ့နော်အောင်စရာစစ်ကြောင်းအောင်စရာစစ်ကြောင်းကတော့တော်တော်လေးပြင်းနေတယ်အော်အောင်စရာစစ်ကြောင်းမှာဒီကောင်နေစစ်ကူတယ်မရတော့ဘူးရှေ့တက်လို့လည်းမရတော့ဘူးအဲ့တော့ရှေ့တိုးလို့မရတဲ့အချိန်မှာအခုအောင်စရာစစ်ကြောင်းကိုဒါထိုးစစ်ပြန်ပြီးတော့မှလုတ်နေတယ်ဆိုပြီးတော့မှသိရတယ်ပေါ့နော်အော်တိုက်ပွဲပြင်းထန်တယ်အစမ်းမစစ်ကောင်စီဘက်ကစစ်ကူမပေးနိုင်ဘူးတရားဥပဒေချမ်းမှာလည်းနှစ်ဖက်တီးတွဲမှုရှိတယ်ဒါအပြင်နဲ့9တိုင်နဲ့6တိုင်9တိုင်နဲ့6တိုင်ပေါ့ဒါအခေါ်ပေါ့နော်ဒေတာခေါ်အဲ့တော့အစမ်းမစစ်ကောင်စီတိုက်ခိုက်မှုကြောင့်9ဦးသေဆုံးတယ်ကားနဲ့စီးကျန်ခဲ့တယ်ဒီကောင်နေကော့ဂရိဘက်ကိုပြန်ပြေးသွားတယ်ဒါကတော့လက်ရှိအောင်စရာနဲ့ပတ်သက်ပြီးရတဲ့တရင်အစားနာပေါ့နော်နောက်တစ်ခုကကျွန်တော်တို့တရားချောင်းမျိုးနယ်မှာတကောင်စင်းကောက်ယူဖို့စ조사တဲ့မူလာတန်းကြောင်းနဲ့ကြောင်းဆရာနဲ့အပါဝင်ဒီဂျမ်ဘတ်စစ်ကောင်စီလောက်ခံဝန်ထမ်း9ပြန်လွတ်ပေးလိုက်တယ်ပြန်လွတ်ပေးလိုက်တယ်ဘာလို့ပြန်လွတ်ပေးလိုက်လဲတကောင်စင်းကောက်တဲ့စီမံချက်ပြီးသွားရင်ပြန်လွတ်ပေးမယ်လို့သူတို့ကတိပေးလိုက်တယ်အားကြောင့်ပြန်လွတ်ပေးလိုက်တယ်နော်နောက်ကဒီပေါ့နော်ဒီကောင်တွေရဲ့အုတ်ချွေရန်တွေကကိုလေပတ်နိုင်အောင်မလုံနဲ့ပေါ့နော်ဒါမျိုးတွေတော့သူတို့တွေပြောလိုက်တယ်လို့ပြောတယ်နော်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်ထုံးစံတိုင်းပါဗျာ reaction လေးတစ်ခုတော့ဘုံတို့ကကိုကမော်ပြောတယ်ဟုတ်လားတရုတ်ကသူ့ကိုဟုတ်လားပြောလာတယ်မြန်မာနိုင်ငံတည်ငြိမ်အေးချမ်းရေးအတွက်လုပ်ပါဆိုတော့နော် तू ကဘာကြောင့်စစ်ဆက်တိုက်နေရလဲဆိုရင်အာဏာရှင်ချုပ်ငြိမ်ရေးအတွက်တဲ့နော်အာဏာရှင်ချုပ်ငြိမ်ရေးအတွက် तू ကမလွဲမဆောင်တာပဲစစ်တိုက်နေရတာတဲ့ဒီကိုကမော်ကအဲ့လိုပြောလာတယ်ဗျတော့အတားတော့အမှန်တော့ကိုကွန်ဘောကမှုသာပြောတာဗျအမှန်အာနာစင်ချုပ်ငင်းစေခြင်းဟုတ်လားဒီစစ်ကြီးပြီးမှเนาะတမတော်ကလည်းပြောတာပြီးသားเนาะဒီစစ်ကြီးပြီးလို့ရှိရင်သူတို့စစ်တမ်းရပဲပြန်မယ်เนาะအဲ့တော့စစ်ကြီးပြီးအောင်လုပ်လေခင်ဗျာနိုင်ငံရေးပြဿနာနိုင်ငံရေးနည်းနဲ့ရှင်းလေခင်ဗျာဒီစစ်ကြီးပြီးွားရင်စစ်တမ်းရပြန်မယ်ဆိုတော့ဗိုလ်ချုပ်တက်တိုက်ကခမည်းချန်အောင်နဲ့ဝင်ပြီးတော့ပြောသွားတာအဲ့လိုပောက်ခဲ့ရနော်ပောက်ခဲ့ရလျှောက်ပြောတာเนาะအဲ့ဗိုလ်ချုပ်တတိုက်ကဒီစစ်ကြီးပြီးလို့ရှိရင်အဲကျုပ်တို့စစ်တမ်းတွေပြန်ပါမယ်ဆိုပြီးတော့မှခင်ဗျားခြံတော်နဲ့ဝင်ပြောသွားတာဒါမှမဟုတ်ခင်ဗျားမိမရှိသေးလားဟင်အဲ့တည်းဝင်ပြောသွားတာလားခင်ဗျားတို့နေစင်းစားကြည့်ကြပါနော်ဒီအာဏာရှင်ဒီကောင်တွေရှိနေသမျှကာလပတ်တော့အာဏာရှင်ကဘယ်လိုလုပ်ချုပ်နေမလဲနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့မဖြေရှင်းလို့ခင်ဗျားတို့သိနေကြပါနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့မဖြေရှင်းလို့ဒီကနေ့စစ်ဖြစ်တာလေဗျာအာနာသိမ့်လိုက်လို့တိုင်းသားတွေထပြီးဒုံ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 ဆိုတိုက်တာမှမဟုတ်တာတိုက်လို့လားခင်ဗျားလည်းတိုက်လို့လားစတိုက်လို့လားဟမ်အာနာသိမ့်လိုက်အားတကောအာနာသိမ့်လိုက်မင်းအောင်လိုက်အာနာသိမ့်လိုက်မင်းအောင်ကွာချကွာချမယ်ကွာဆိုပြီးတော့အာတနက်တွေနဲ့ချပြီးတော့မှစခန်းတွေကိုကောက်ကက်တိမ်အဲ့လိုမျိုးလုပ်လို့လားခင်ဗျားတို့ပြည်သူတွေကိုတတ်နေလို့လေဆန္ဒပြတဲ့လူတွေခင်ဗျားပဲခင်ဗျား9 violet ကိုခင်ဗျားတိတ်ကြိုက်တယ်သူခင်ဗျားငင်းငင်းသမားကြီးဆိုအချမ်းမဖက်ပဲခင်ဗျာဆန္ဒပြတာသိကြိုက်တယ်လို့ဆိုအော်ဆန္ဒပြတာဘာလို့တတ်လဲခင်ဗျာအဲ့ဒီစကားတွေဘာလို့မပြောတာတချို့ကတွေကတော့ခင်ဗျာဟုတ်တယ်လို့တော့ရှိတယ်ဒါပေမဲ့ခင်ဗျာလည်းတိလားခင်ဗျာကောင်းနေမှလည်းမင်းအောင်လည်းဘောပဲရှိတာခြံထားတော့သိမရှိဘူးနော်မင်းအောင်လည်းဘောပဲရှိတာ
เออบ่จกก็บ่ပြောล่ะอำมันแม้ตั้วไปตุ๊เหมี่ยวบุตาวาเลยชอบเปียวมั้ยตุ๊อำมันเปียวล่ะตุ๊อำมันเปียวล่ะเค้าไม่เอาไหนดิอุสุชินี่ดิเหรอเหมี่ยวเสียหน้าชิงอ่ะชินี่มาเว้ยเนาะอะตะบอบ่พูดเลยเค้าเนี่ยรู้ละหน้าดิอภินังไงอยู่ตะหนองนักงานนี้เนี่ยซินดิซิจีบีบีอานาเซ่ชุ่งยิงมาบ่กูก็หมอเอ้เค้าเนี่ยเค้าไม่เอาไหนบ่เว้ยบดุอ่ะมาละหน้าก็บดุอ่ะอสุยะบดุโดเค้าไม่เอาจุบบีบ่เอาบดุอ่ะมาอสุ
ခင်ဗျာမဲအောင်လိုက်လို့ပြောလို့ရှိရင်ခင်ဗျာကခင်ဗျာလည်းပြောပါလိခင်ဗျာတို့အဆူပဲမဲအောင်လိုက်အဆူရလို့အတိမပြပါလိမဲအောင်လိုက်အဆူရလို့အတိမမပြရတဲ့လူတွေအများကြီးလေမဲအောင်လိုက်အဆူရအောင်မဟုတ်တာခင်ဗျာအာနာတိန်းတာလားဘယ်သူ့ကိုသွားအဲ့မှာတနေ့အဖို့ဆိုတာခင်ဗျာပါးစပ်နဲ့ပြောလို့အလွယ်တကူဖြစ်လာတဲ့ကိစ္စမျိုးမှာမဟုတ်တာခင်ဗျာအမှုသားဝါဒတွေပြောတာအင်းခင်ဗျာကခင်ဗျာတို့က
ไอ้เรดูรู้เว้ยไอ้เรดูรู้เว้ยคั่วถั่วจินเนี่ยหลูดิเอ้เนาะถ้าเราไม่ผิดปูเลยบ่าเราไม่ผิดอ่ะมึงทําไมป่ายหน้าจีโหล่ะเว้ยตะไม้นี่มาเปลี่ยนป่ายจีออกเลยเปลี่ยนป่ายจีบ่าวอืมตะไม้เปลี่ยนแล้วป่ายจีออกให้ดูเลยเค้าไม่เอาเลยซาแล้วไม่ฝากกูดิล่ะซาผัดซาผัดเนาะซาผัดเนาะแล้วกระดิ๊บเปลี่ยนโหลดีนี่ดีโหลเฉยนี้ดีเปลี่ยนล่ะวะเนาะคั่วถั่วเราบ่าผิดเลยเค้าไม่ป่ายหนูล่ะเค้าไม่เอานี
ลักษณะเปียมาตาพม่าหลูမျိုးတိုင်းလက်ခံမကိစ္စခွဲထွက်ခွင့်ဆိုတဲ့အထိလက်ခံပေးရမယ်ခွဲထွက်ခွင့်မခွဲထွက်ခြင်းอ่ะသူတို့ပုံမှန်မှုတည်တယ်ကျုပ်တို့อ่ะသူတို့เนี่ยဘယ်လောက်ထိတားစာတာဖြစ်အောင်နေနိုင်တယ်လဲဆိုတဲ့အပေါ်မှာမှုတည်တယ်အဲ့ဒါဆိုခွဲထွက်เสียအကြောင်းမရှိဘူးလीအဲ့တော့တက်တက်လုံးလော်ဂျီအုပ်ထားလိုက်ကိစ္စဟောခင်ဗျာခွဲထွက်မှာပေါ့ဗျထွက်ခြင်းတာပေါ့เนาะ အဲ့တော့သူတို့မပြောပါဘူးเนาะမပြောပါဘူးနောက်ပိုင်းပါဖက်ဒရယ်เนาะဖက်ဒရယ်နဲ့တွားဖို့အတွက်เนาะအောင်မှာဘုရုပ်ထုတ်မြတ်နိုင်လို့ဆိုတာကွန်ဖက်ဒရိတ်ပေါ့ဗျာကွန်ဖက်ဒရိတ်နဲ့တွားဖို့အတွက်ဒီလိုတွေပြောလာတယ်ဘယ်လိုပြောပြောပါနောက်ဆုံးခွဲထွက်တော့ထွက်ပေါ့ဗျာဟုတ်တယ်မလားကိုပိုင်နာမမဟုတ်တာသူတို့ရဲ့ဒါသူတို့လူမျိုးရဲ့မူလပိုင်ရှင်အစ်စ်ဗျာကျုပ်တို့မပိုင်ဘူးခ
ไอ้นักข่าวบ้านเนี่ยมาเค้าเอาอัตเซ็นแท้ๆอ่ะกูเองเนี่ยตีบ่รู้เลยอเมริกามาแล้วปี่ดอกสุก็ผู่คว้ยลงไม่เอาเลยขอตั่วจินไม่เอาเลยอ๋อแต่สักก็ง่ารู้อะยินน้องก็ว่าเม็กซิโกไปผิดแก่เลยง่ารู้ขอตั่วมั้ยเนาะแต่สักมาแล้วว่าเม็กซิโกอนวยบ้านนี่อย่าให้อยู่เว้ยอืมๆเนาะดูรู้ไม่เอาเลยอืมไอ้กูก็มารู้อ่ะล่ะขอตั่วจินพี่แล้ว สิบปีกว่าแล้วเค้าไม่รู้ขนาดตะนำไม่ใช่มันนี่ดอกเค้าไม่สิบปีกว่าแล้วเค้าไม่รู้มาสิอาณาเส้นนี่เค้าไม่เค้าไม่จุบไปบ่ไอ้ไอ้แท็กซ์มาชื่อเนี่ยปิดดูดูไม่จีบอ่ะอเมริกันเนี่ยก็นี่ภิโรขั้วถั่วภิโรมาเม็กซิโกနိုင်ငံကိုပေါင်းကျင်သလားလို့မေးကြည့်လိုက်ပါလေမေးကြည့်လိုက်ပါခင်ဗျာຢာကန်တို့ဘယ်လောက်ရမလဲရှင်းနေမတူဘူးဗျနော်မေးကြည့်လိုက်ပါ0%ဖြစ်သွားမယ်ဘာဖြစ်လို့သိလားအမေရိကန်ကဒါရေမြေကအတူတူပဲเนาะမက္ဆီကိုနဲ့အမေရိကန်တို့ကတော့ရေမြေအတူတူပဲတတိုင်းတည်းနေတာเนาะဒါပေမဲ့နေရတဲ့ဘဝတွေမတူဘူးဗျမတူဘူးအဲ့ဒါကြောင့်အဲ့တက်ဆပ်ပြည်နယ်မှာရှိတဲ့လူတို့ဟာခင်ဗျားအဲ့လိုမေးမယ်ဆိုရင် 0%ပဲခင်ဗျာအခုကျုပ်တို့တိုင်းသားတွေကဒါတော့တော်တော်များများကဖက်ဒရယ်ပဲပြောတာပါเนาะကိုယ်ပိုင်နိုင်ငံထူထောင်ဖို့ပဲဘယ်တိုင်းသားမှမပြောဘူးเนาะဘယ်တိုင်းသားမှမပြောဘူးဘာဖြစ်လို့လဲအခုအမေရိကန်လိုမျိုးလူလူတူလူမနေရလို့ဟေ့เนาะလူလူတူလူမနေရလို့စစ်အုပ်စုကလက်ဝကြီးအုပ်ထားလို့အဲ့ဒါခင်ဗျားတို့နားလည်ဖို့လိုတယ်အဲ့ဒါကြောင့် ခွဲထွက်ခြင်းလားအဲ့ဒါကြောင့် confederate ကိုပြောတာเนาะဒါမဲ့ခွဲထွက်ခြင်းနဲ့စိတ်တွေရှိနေပြီမဲ့ခွဲထွက်လို့မရဘူးဆိုတာလဲသူတို့ကိုယ်တိုင်သိတယ်ပထဝီအရနိုင်ငံရေးအရခွဲထွက်လို့မရဘူး federal နဲ့တွားမှဒီတိုင်းပြည်ဟာအဆင်ပြေမယ်ဆိုတာသူတို့ကိုယ်တိုင်လည်းသိတယ်ဒါမဲ့ဗျာခင်ဗျားတို့ကဖက်ဒရယ်အဆင့်တော်မှာခင်ဗျားတို့အဲ့ဒီခွင့်ကိုမပေးခြင်းကိုတိုင်းသားတယ်ခင်ဗျားတို့အဲ့လောက
ชอบอยู่ขะมาติดหาเลยตั้วมาเปล่าเนี่ยเนาะเฉยนี่ก็เลยเล่ห์ล่ะอ๋อไอ้แท็กซ์ก็มาสิเนี่ยดูดิขะมาเมจิได้เนาะอเมริกันเนี่ยคว้ยถั่วจินล่ะรู้ว่ามันคว้ยถั่วจินไอ้ไอ้หลูเว้ยจ้าวหลูเลยกระเชิงกระยากระเชิงมุมมาแล้วกันใช่ดีตายนะอารมณ์กูชาชาตัวตายนะเลยป่าวะเปียไอ้หลูท้าไม่สิบดูว่าคว้ยถั่วมาเหรอขะมาก็ปัดบีหลูว้าวะนี่ก็ขะมาก็เพียนน่ะซ้ําล่ะเปียอะห่าอูตีบ่หลูเลยเนาะอะห่าอูตีบ่หลู
ဟုတ်လားတော့နှစ်ထပ်တက်လာခြင်းကကျွန်တော်တို့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးကိုအထောက်အကူဖြစ်စေတယ်သူကစစ်ကြီးပြင်လူတွေတည်တယ်သူမလူလားဘူးဗျဟောနောက်သူကစီးပွားရေးတမဟုတ်စီးပွားရေးစီးပွားရေးဘယ်အဓိကထားလဲဟုတ်လားအဲ့တော့အခုတရုတ်ကလည်းပြောတာပြီးပြီဟုတ်လားအမေရိကန်နဲ့ဆက်ဆံရေးမှာဝင်ဝင်မဲ့နော်နှစ်ဖက်လုံးဟုတ်လားနော်နှစ်ဖက်လုံးအကျိုးစီးပွားအတွက်ဟုတ်လားအမေရိကန်နဲ့
ကျွန်တော်တို့ကတော့ကျွန်တော်တို့ကတရုတ်နဲ့မိတ်ဆွေစစ်ဖြစ်ပြီးရင်အမေရိကန်နဲ့မိတ်ဆွေစစ်ဖြစ်ဖို့ပဲကြံတော့တယ်เนาะအမေရိကန်ကကျွန်တော်တို့နိုင်ငံရင်းညာရေးကိုလုံးပေးမယ်ဆိုရင်ဒါကျွန်တော်တို့ရဲ့မိတ်ဆွေအစ်မမဲဗျเนาะအဲ့ဒါကြောင့်ကျွန်တော်ဒေါ်နယ်ထရန့်သမ္မတဖြစ်လာတာကိုကျွန်တော်ဝန်တာတယ်ကြိုးစိုးတယ်ဟုတ်လားအဲ့တော့ကျွန်တော်ဖြစ်စီချင်တာဒေါ်နယ်ထ
ကျွန်တော်တို့ရေပေါ်ဣတိပါအင်္ဂလိပ်ဘာသာလုံးသိတယ်နော်ညမအမေရိကန်ချစ်ချစ်အဖွဲ့အစည်းတခုထူထောင်သိတယ်ဗျနော်သူကဟာလာအမေရိကန်နိုင်ငံရဲ့တိုင်ဝမ်ကနော်အဲဒေသကြတယ်တိကြတယ်နော်ငြိမ်းချမ်းရေးနှုတ်ပဲဆုဆင်တယ်ဖြစ်တယ်နော်အင်္ဂလိပ်စကားကိုလည်းကောင်းစွာပြောတတ်တယ်နော်အဲ့တော့အမတော်ဆန်းစုကြည်ကတော်တော်တိုင်းပြည်ပေါ်ကိုစိတ်ကောင်းစင်စရာကောင်းထားပြီးလုပ်ပေးမယ်ဆိုရင
Chichi Missing Poyima, Amado Sansuji, Usaulai, Yang, General Tanki, Yinya Yu, Amyai, a Tauku, Chila, maybe. No. Tua Yinya Yu, they get Lujanelu. I do it. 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 ဒါမဲ့ဒီငင်းငင်းကြီးရဖို့အတွက်ဒီမင်းအောင်လိုင်းကိုဗိုလ်ချုပ်တက်တိုင်မရှိမှဖြစ်မယ်ဆိုတော့ the ဒါမဲ့ဒီစစ်တပ်ရှိမှဖြစ်လိမ့်မယ်ဆိုတော့ကွန်ဆက်ကောင်းနေရှိမှာအဲ့ဒါမပြောင်းသေးဘူးအဲ့ဒါပြောအောင်ဒီကောင်တကယ်ငြင်းငြင်းလိုချင်ဒီမင်းအောင်လိုင်းမရှိမှဖြစ်မယ်ဆိုတာမျိုးတကောင်မသိသေးဘူးပေါ့နော်အဲ့အဲ့လိုအဲ့လိုဖြစ်နေတာဒါလေးပြောချင်တာပါနော်အဲ့တော့ရှောက်ပြီးတော့မှရှောက်ပြောတော့ပေါ့နော်ဒေါ်နယ်ထရန့်ကငြင်းငြင်းရေးသမားတို့ဘာလို့ညာတို့အမေရိကန်ကအားလုံးကမူဝါဒအ